Hello အားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်းနဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects CC 2021ထဲမှာကျွန်တော်တို့ဒီဓာတ်ပုံလေးတွေကိုစာအုပ်လှန်တဲ့ပုံစံမျိုး animation လေးကိုဘယ်လိုမျိုးဖန်တီးရမလဲဆိုတဲ့သင်ခန်းစာလေးကိုဒီဗီဒီယိုသင်ခန်းစာဖိုင်လေးထဲမှာကျွန်တော်တည်ထားသလောက်ကိုအသေးစိတ်ရှင်းပြပေးတော့မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ရဲ့သင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ channel ပေါ့နော် MITDC ကွန်ပျူတာသင်တန်း YouTube channel YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကတကယ်ချင်းတွေအတွက်အကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share လေးပြန်အားပေးနိုင်ပါတယ်ကြည့်တာဆိုရင်တော့ကျွန်တော်တို့ Adobe After Effects CC 2021ထဲကိုဝင်လိုက်ပါမယ် Adobe After Effects CC 2021ထဲကိုရောက်တော့ပြီဆိုရင်ကျွန်တော်တို့ composition အသစ်တစ်ခုယူမှာဖြစ်တဲ့အတွက် composition ယူပုံယူနည်းလေးတွေဟာဒီမှာတစ်နေရာရှိတယ်နောက်ဒီမှာတစ်နေရာရှိတယ်နှစ်နေရာပေါ့နော်နောက်ဒီမှာတစ်နေရာရှိမှသုံးနေရာ control and keyboard ပေါ် shortcut အနေနဲ့ဆိုရင် control and ကိုနှိပ်ပြီးတော့လေးနေရာယူလို့ရတယ်လို့ right click ထောက်ပြီးတော့လေnew composition ဆိုပြီးတော့9နေရာယူလို့ရပါတယ်ဒီနေရာကိုနှိပ်လိုက်မှာပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ composition setting မှာ cc page 10လို့ပဲနာမည်ပေးလိုက်မှာပေါ့နော် cc pag page tu orient 10ပေါ့နော် cc page 10ဆိုပြီးတော့နာမည်ပေးလိုက်မယ်ပြီးရင် duration ကိုကြတော့4 seconds ပေးမှာပေါ့နော် duration ကို4 seconds ပေးပြီးတော့ကျွန်တော်တို့ဒီဟိုကြတော့ width ကိုကြတော့ဒီ19201980ဆိုပြီးတော့ပေးမယ် okay ပေါ့နော် okay ပေးလိုက်လို့ရှိရင်ဒီလိုမျိုး down လိုက်ပေါ့နော်ဒီလိုမျိုး1980 1920ဆိုပြီးတော့ composition တစ်ခုရလာမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီ composition မှာကျွန်တော်တို့အသုံးပြုမဲ့ဓာတ်ပုံလေးတွေကိုကျွန်တော်တို့ကဒီ project ထဲကိုဆွဲထည့်ပေးရမှာဖြစ်ပါတယ် project ဆွဲထည့်မှာဖြစ်တဲ့အတွက်ဒီ project ထဲမှာကျွန်တော်ကဒီဓာတ်ပုံလေးတွေကိုကျွန်တော်အသုံးပြုချင်တာပေါ့နော်ဒီဓာတ်ပုံဒီ folder နှစ်ခုကိုဆွဲထည့်မယ်ဆိုတော့သူ့ကို author နဲ့နေပြီးတော့ယူပြီးတော့ဒီ project panel ထဲမှာထည့်ပေးရမှာဖြစ်ပါတယ်เนาะ project panel ထဲကိုရောက်တော့ပြီဆိုရင်ကျွန်တော်တို့အဲ့နေရာမှာဒီမှာဆိုရင် new folder ရှိမယ်နောက်ပြီးတော့ဒီမှာဆိုရင် background ရှိမှာပေါ့နော်ကဲဒါဆိုရင်တော့ back cover ပေါ့နော် back cover ရဲ့ front cover ရဲ့ pixel ရဲ့ဆိုပြီးတော့အဲ့မှာကျွန်တော်နေပြီးတော့ဒါရော back cover ဆိုပြီးတော့ back cover ကိုအရင်ဆုံးဆွဲထည့်လိုက်မှာပေါ့နော်ဆွဲထည့်ပြီးတော့ကျွန်တော်တို့ဒီဓာတ်ပုံလေးတွေရောကျွန်တော်တို့ကနာမည်ပေးမယ်ဆိုတော့ right click ထောက် rename လုပ်လို့ရပါတယ် right click ထောက် rename လို့ when လို့ enter ခောက်မယ်ပေါ့နော် when လို့ရေးပြီးတော့ enter ခောက်ပါမယ်အောက်ကိုဆင်းမယ်ဆိုရင်ဒီကအောက်ကိုဆင်းမယ်ဆိုရင်ဒီ page down key လေးနဲ့ကျွန်တော်ဆင်းလို့ရမှာဖြစ်ပါတယ် enter ခောက်2ရေးမယ်2ရေးမယ် enter ခောက်မယ်အောက်ကိုဆင်းမယ်enter ခောက်3ရေးမယ်နော်အောက်ကိုဆင်းမယ် enter ခောက်4ရေးမယ်အောက်ကိုဆင်းမယ် enter ခောက်sorry အောက်ကိုဆင်းမယ် enter ခောက်5ရေးမယ် enter ခောက် down arrow ကိုနှိပ်မယ်နောက်ပြီးတော့ enter ခောက်6ပေါ့နော် enter ခောက်မယ်အောက်ကိုဆင်းမယ်ပြီးရင်7ပေါ့နော်down arrow နဲ့အောက်ကိုဆင်းမယ် enter ခောက်မယ်8ရေးမယ်ဒါကတော့ကျွန်တော်လောလောဆယ်10ပုံပေါ့နော်ပုံ10ပုံကိုကျွန်တော်နမူနာအနေနဲ့နေပြီးတော့ဒီမှာလုပ်ပြမှာဖြစ်ပါတယ်ဒါကကျွန်တော်10ပုံယူထားတယ်ပေါ့နော်အဲ့လို့ဆိုရင်ဒီကောင်တွေရောအကုန်လုံးကို select မှတ်မယ် select မှတ်ပြီးတော့ right click ထောက်ပြီးတော့ transform မှာ fit to come height ပေါ့နော်အမြင့်ကိုကွက်တီယူလိုက်မယ်ပေါ့နော် fit to come height keyboard ပေါ်ဆိုရင် order control shift g ပေါ့နော် order control shift g ကိုနှိပ်လိုက်လို့ရှိရင်အပေါ်ကနေပြီးတော့ကွက်တီဖြစ်သွားလိမ့်မယ်နော်ဒီကောင်လေးတွေလည်းကွက်တီဖြစ်သွားလိမ့်မယ်နော်ကဲဒါဆိုရင်တော့ဒီအနေထားလေးတွေရရှိလာပြီဖြစ်ပါတယ်ဒီအနေထားလေးရရှိလာပြီဆိုရင်ကျွန်တော်ကအဲ့ number 1 photo ထဲမှာပေါ့နော် number 1 photo ထဲမှာကျွန်တော်က cc page 10ဆိုပြီးတော့ကျွန်တော်နာမည်ပေးမှာပေါ့နော် cc pag page 10ပေါ့နော် cc page 10ဆိုပြီးတော့နာမည်ပေးမယ်သူ့ကို number 1 photo ထဲမှာထည့်လိုက်မှာပေါ့နော် number 1 photo ထဲမှာထည့်လိုက်လို့ရှိရင်သူက cc page 10ဟာဒီနေရာမှာဆိုရင်4 radius 4 position ဆိုပြီးတော့ရှိတာပေါ့နော်4 radius ကို300ထားမယ်ပေါ့နော်4 radius ကို300ထားမယ်ထားပြီးတဲ့နောက်ပိုင်းမှာကျွန်တော်က4 position ကိုနော်ဒီနေရာမှာထားလိုက်မယ် 4 position ကိုဒီနေရာလေးမှာထားမယ်ပြီးရင်4 position ကို keeping မှတ်မယ်ပေါ့နော် keeping မှတ်ပြီးတော့ကျွန်တော်ဒီနေရာမှာ4 second ထားတယ်1 second ကို
0100ဒါ1 second ကိုတော့မယ်ပေါ့နော်1 second ကိုတော့လိုက်လို့ရှိရင်ကျွန်တော်အဲ့နေရာမှာဒီဟာလေးကိုရွှေ့လာမယ်ရွှေ့တဲ့အခါမှာ keyboard ပေါ်က shift key လေးကိုနှိပ်ထားပေးရမှာဖြစ်ပါတယ်။ဒီနေထားလေးပေါ့နော်။ဒီနေထားလေး shift key လေးကိုနှိပ်ပြီးတော့ကျွန်တော်ဆွဲလိုက်မယ်။ဆွဲလိုက်တဲ့အခါဘယ်လိုဖြစ်သွားလဲဆိုတော့ဒါဆိုရင် CC page 10ငါဘာဖြစ်သွားလဲဆိုတော့သူကစာရွက်တစ်ရွက်လန်သွားတယ်ပေါ့နော်။အဲ့နေရာမှာကျွန်တော်တို့ back opacity ဆိုတာရှိတယ်။အဲ့ back opacity ကို 100% ထားပေးရမယ်နော်။ back opacity ကို 100% ထားမယ်နောက်တစ်ခုက back page ဆိုတာရှိတယ် back page မှာနန်းထားလိုက်လို့ရှိရင်ဒီလိုပုံစံမျိုးဒါစာရွက်လန်လိုက်တယ်ဒီback page မှာကြတော့ဘာမှမထားဘူးပေါ့နော်အဲ့လိုမျိုးယူမယ်ကဲဒါကြတော့တပုံလုံးပြီးတော့ပြီပေါ့နော်တပုံလုံးပြီးတော့ရေဆိုတော့ကျွန်တော်တို့အဲ့ဒီကနေပြီးတော့အရှိကိုလာမယ်အရှိကိုလာပြီးတော့ဒီ CC page 10ကို edit ကနေပြီးတော့ copy ယူလိုက်မယ် edit copy ယူပြီးတော့ကျွန်တော်ဒီနောက်ထပ်ကိုမှကြတော့နောက်ထပ် number sheet ရှိတယ်ပေါ့နော် number sheet ရှိတယ်ကိုကပုံ50လုံးမယ်ဆိုရင်50 30လုံးမယ်ဆိုရင်30 100လုံးမယ်ဆိုရင်100အကုန်လုံး select မှတ်ပြီးတော့ကျွန်တော်က edit ကနေပြီးတော့ paste ရှာပေးလိုက်မယ်နော် paste ရှာပေးလိုက်တဲ့အခါမှာကျွန်တော် number 1ကတော့ကျွန်တော်ဒီမှာစမ်းထားတာရှိတာပေါ့နော် number 1ကတော့ဒီနေရာမှာရှိနေပြီအဲ့လိုဆိုရင် number 1ကိုလောလောဆယ်မျက်လုံးမှိတ်မယ် number 2ကလည်းဒီတိုင်းပဲပေါ့နော်လုတ်ပြီးသားဖြစ်သွားပြီnumber 3ကလည်းဒီတိုင်းပါပဲ number 3ကလည်းဒီတိုင်းပဲလုတ်ပြီးသားဖြစ်သွားပြီပေါ့နော်ကဲဒါဆိုရင်တော့ဒါလေးတွေကအကုန်လုံးကျွန်တော်တွဲနေပြီးတော့ဒါပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့အဲ့ဒါလေးတွေကိုကျွန်တော်တို့ဘာလုပ်ဖို့လိုသေးလဲပေါ့နော်ဘာလုပ်ဖို့လိုသေးလဲဆိုတော့ဒီကောင်လေးတွေကိုကျွန်တော်တို့ကနေပြီးတော့လုတ်လိုက်မယ် select မှတ်မယ်select မှတ်ပြီးတော့ဒီကောင်လေးတွေကို animation ထဲသွားမယ် ဒီကောင်လေးတွေကို select မှတ်ပြီးတော့ animation ထဲသွားမယ် keeping assistant ထဲဝင်မယ် sequence layer ထဲဝင်မယ် sequence layer ထဲဝင်လို့ရှိရင် overlap ကိုအမှန်ရှင်းမယ်ကျွန်တော်တို့ကဓာတ်ပုံလေးတွေကိုတပုံချင်းစီတပုံချင်းစီဒီလိုမျိုး CC page 10လှန်မှာဖြစ်တဲ့အတွက်ပေါ့နော်အဲ့လိုမျိုးဆိုရင် overlap မှာဘယ်လောက်ထားမလဲ overlap duration ကိုframe 10 frame လောက်ပဲထားမယ်သို့မဟုတ်15 frame လောက်ထားမယ်ပေါ့နော်ဒီ transition တပုံနဲ့တပုံသွားတာကို transition ဘယ်လိုသွားရှင်လဲကျွန်တော်တို့ကနေပြီးတော့ off နဲ့ပေးထားရှင်တာပေါ့နော်လောလောဆယ် off နဲ့ပေးထားပြီးတော့ကျွန်တော်တို့ setting ပြင်ချိန်မယ်ဆိုရင်လည်းပြင်ချိန်လို့ရတယ်ပေါ့နော်လောဆယ် off နဲ့ထားပေးလိုက်မယ်ပြီးရင် okay ပေးလိုက်မယ်ပေါ့နော် okay ပေးလိုက်တဲ့အချိန်သူကဘယ်လိုဖြစ်သွားလဲဆိုတော့သူကkeyboard ပေါ် control S ကိုနှိပ်မယ် composition setting မှာသွားချိန်မယ်တပုံကိုသူက4 second ထားတယ်ဆိုတော့ပုံ10ပုံဆိုတော့ second 40အနေလောက်ကိုကျွန်တော်ကပေးလိုက်မယ်ပေါ့နော်40 enter ခေါက်လိုက်မယ် enter ခေါက်လိုက်တော့ပုံလေးတွေဟာတပုံပြီးတပုံပါဖြစ်သွားလဲဆိုတော့နောက်ထပ်ဒီပုံတပုံရောက်ရှိလာမှာဖြစ်ပါတယ်တပုံပြီးတပုံပေါ့နော်အဲ့လို့ဆိုရင်ဒီကျွန်တော်ကနေပြီးတော့ဒီမှာဆိုရင်ဗာရှိနေလဲဆိုတော့ဒါလေးတွေရှိနေတယ်အဲ့ဒါလေးတွေကိုကျွန်တော်ဒီ background ကိုအဆုံးထိဆွဲထားမယ်ဆိုရင်လည်းဆွဲထားပေးလို့ရတယ်နော်ဒါတပုံလှန်လိုက်ပြီးပြီးရင်နောက်ထပ်တပုံလှန်မယ်ပြီးရင်နောက်ထပ်တပုံလှန်မယ်နော်ဒါကြတော့တပုံပြီးတပုံCC page 10လှန်တာဖြစ်ပါတယ်ဒါမဲ့ကျွန်တော်တခုရှိတာအဲ့နေရာတွေမှာပေါ့နော်ဒါအစကတည်းကကျွန်တော်တို့သတိထားခဲ့ဖို့လိုတယ် keyboard ပေါ်ကယူနှိပ်လို့ရှိရင်ဒါမျိုးလေးဒါလေးတွေက set နေဖို့လိုပါတယ်နော်set နေဖို့လိုတယ်သူကပုံမှန်အပြင်ဆိုရင်ကျွန်တော်တို့အခုနကဒါလေးတွေကို select မှတ်လိုက်မယ် select မှတ်ပြီးမှanimation keeping system မှာsequence layer ထည့်သွားမယ်ဒါ15 second ထားတာပေါ့နော်15 second အစားကျွန်တော်တို့ကနေပြီးတော့ဒီကောင်ကို15 frame ထားတယ်15 frame အထားပေါ့နော်အစားပေါ့နော်ကျွန်တော်တို့ကနေပြီးတော့သူ့ကို30 second လောက်ထားလိုက်မယ်ပေါ့နော်30 second sorry 2 second လောက်ထားမယ်ပြီးရင် okay နှိပ်လိုက်မယ်နော်ဒါဆိုရင်2 second အနေထားလေးဖြစ်သွားပြီဖြစ်ပါတယ်2 second တောင်မှသူကမဖြစ်သေးဘူးတော့ကျွန်တော်ကနေပြီးတော့2 second ထပ်နည်းနည်းလေးပို့တဲ့ဟာလေးကိုလိုလိုက်မယ်3 second ကိုပြင်ရွေးမယ်3 second ပေါ့နော်ပလေးကြည့်ပါမယ်တပုံပြန်နောက်ထပ်တပုံအဲ့ဒါကိုလည်းကျွန်တော်တို့ကနေပြီးတော့တစ်ဆက်တည်းလုပ်ရှင်နေဆိုရင်လည်းလုပ်လို့ရတယ်
ဒီကနေပြီးတော့တရွက်လှန်တဲ့ရှင်နောက်ထပ်တစ်ရွက်ကလည်း position တာပေါ့နော်အဲ့လိုမျိုးလုံးမယ်ဆိုရင်လည်းရပါတယ် animation keyframe system sequence layer မှာကြတော့4 second ပြင်ထားပေးမယ်4 second ပေါ့နော် save လုပ်မယ် play ကြည့်ပါမယ်ဟောဒါဆိုရင်တော့အရန်ကိုသူကဟိုဟာရယ်မြန်သွားလိမ့်မယ်နော်ကဲဒါကိုကျွန်တော်တို့နီလန်းလေးရတော့ပြီဆိုရင်ဒါမိမိတို့စကြိုက်ပြပြင်လို့ရပါတယ်ဒါတွေကကြတော့ကိုအဆင်ပြေသလိုမျိုးဒီ sequence မှာကြတော့မိမိတို့အဆင်ပြေသလောက်ကိုကျွန်တော်ယူထားပေးလို့ရပါတယ်ဒါ4 second ဆိုရင်4 second 2 second ဆိုရင်2 second ပေါ့နော်ဒါပြင်လို့ရပါတယ်ကိုလိုသလောက်ကိုထားလို့ရပါတယ်အကယ်၍ဓာတ်ပုံတွေများတယ်ဆိုရင်တော့တစ်မျိုးပေါ့နော်ဓာတ်ပုံများတယ်ဆိုရင်များသလိုမျိုးဖန်တီးလို့ရတယ်နောက်ပြီးတော့ဒီနေရာမှာကြတော့ keyboard ပေါ်က U ကိုနှိပ်လိုက်လို့ရှိရင်ဒီမှာဆိုရင် keyframe လေးတွေပေါ့နော်အဲ့ keyframe လေးတွေကိုကျွန်တော်အစကတည်းကသူကဘာလုပ်လို့ရသေးလဲဆိုတော့ဒီ pole position မှာနေပြီးတော့ပြင်လို့ရတယ်ပေါ့နော်ဒါဆိုရင်ဒီ CC page 10ပေါ့နော်CC page 10 applet လေးတွေကိုကျွန်တော်ကလောလောဆယ်ဒီမှာနောက်ထပ်တစ်နည်းကိုလုပ်ပြမှာဖြစ်တဲ့အတွက်သူ့ကိုဖြတ်လိုက်မယ်ပေါ့နော်ဒါလေးတွေကိုလည်းကျွန်တော်လောလောဆယ်ဘာလုပ်မလဲသူ့ကိုလောလောဆယ်ဖြတ်လိုက်မယ်နောက်ထပ်အသစ်ပေါ့နော်အသစ်ပြန်ထည့်ပြမယ်နော်ဒီနေရာမှာအသစ်ပြန်ထည့်မယ်ပြီးရင်သူ့ကိုအခုနက composition settings မှာနေပြီးတော့ဘယ်လောက်ထားမလဲဆိုတော့4 second ပဲထားမယ်နော်4 second စာပေါ့နော်4 second စာထားမယ်ပြီးရင်ကျွန်တော်ဒီပထမဆုံးအဖက်လေးတစ်ခုကိုသူ့ကို select မှတ်လိုက်မယ် right click ထောက်ပြီးတော့ဒီမှာ transform ရှိတယ် transform မှာနေပြီးတော့ fit to come with height ကိုလုံးမယ်ပေါ့နော် fit to come height ကိုယူလိုက်မယ်ပြီးရင် number 1မှာ CC page 10ကိုဆွဲထည့်လိုက်မယ် number 1မှာ CC page 10ကိုဆွဲထည့်လိုက်ပြီးလို့ရှိရင်ကျွန်တော်ကနေပြီးတော့ pole position နော်ဒီမှာဆိုရင်တော့pole position မှာpole radius မှာ300ထားမယ်ပေါ့နော် pole radius မှာ300ထားမယ်ပြီးရင် pole position ပေါ့နော် pole position ကိုဒီနေထားလေးထားမယ်သူ့ကို pole position မှာ keyframe ရှာမယ် keyboard ပေါ် U ကိုနှိပ်မယ် keyframe ဖော်မယ် keyframe ဖော်ပြီးတော့3 second ပေါ့နော်3 second 0300ဆိုတာ3 second ကိုတော့တာဖြစ်ပါတယ်3 second 3 second သို့မဟုတ်4 second 0400ဆိုတာဒါ4 second မှာထားမယ်ပေါ့နော်4 second မှာကျွန်တော်ကနေပြီးတော့အဲ့ဒီ CC page 10 effect ကိုဒီဘက်ကိုဆွဲလှန်မယ်လှန်တဲ့အခါမှာကြာတော့ keyboard ပေါ်က shift key လေးကိုနှိပ်ထားမယ်ပေါ့နော် shift key လေးကိုနှိပ်ပြီးတော့ဆွဲလှန်လိုက်မယ်လှန်ပြီးတော့ဒီ back opacity မှာ100% ထားမယ်ပေါ့နော် back opacity မှာ100%ထားမယ် back page မှာကြာတော့ကျွန်တော်ကနှမ်းကိုရွေးထားမယ်ဒီလိုပုံစံမျိုးပေါ့နော်ကဲဒါဆိုရင်တော့ဒီအနေထားလေးကိုရတော့ဖြစ်ပါတယ်ကဲဒါကပုံတစ်ပုံကိုလုပ်ပြီးတော့ဆိုရင်ကျွန်တော်တို့ကနောက်ထပ်ပုံလေးတွေကိုဘာလုပ်လို့ရလဲဆိုတော့copy ပေါ်ထည့်လို့ရဖြစ်ပါတယ် CC page 10ကို edit ကနေပြီးတော့ copy ပေါ်မယ် copy ပေါ်ပြီးတော့ကျန်တဲ့ဓာတ်ပုံ10ပုံမှာ edit ကနေပြီးတော့ paste ရမယ်ကိုကဓာတ်ပုံ10ပုံရှိတယ်ဆိုရင်10ပုံပေါ့နော်9ပုံရှိတယ်ဆိုရင်9ပုံ10ပုံရှိတယ်ဆိုရင်10ပုံပေါ့နော်အဲ့လိုဆိုရင်ဒီဟာလေးပထမဆုံးတစ်ပုံကိုမျက်လုံးလေးမှိတ်ထားပြီးတော့ဒုတိယတစ်ပုံကလည်းကျွန်တော်တို့ setting ရှင်းထားတဲ့အတိုင်းကိုဒီတိုင်းရရှိနေမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုပုံကဘယ်နှပုံလုပ်ပြီးတော့လဲ10ပုံလုပ်ပြီးတော့ကိုက10ပုံဆိုရင်လည်း10ပုံcopy ထည့်လိုက်ရုံပဲပေါ့နော် select မှတ်ပြီးတော့ copy ထည့်မယ်ပုံ100ဆိုရင်100 select မှတ်ပြီးတော့ copy ထည့်မယ်ပြီးရင်ဒါလေးတွေတော့အကုန်လုံးဘာလုပ်မလဲဆိုတော့သူကိုselect မှတ်မယ် select မှတ်ပြီးတော့select မှတ်ပြီးတော့ကျွန်တော်တို့ keyframe assistant ထဲကိုဝင်မယ် keyframe assistant ထဲကိုဝင်ပြီးတော့ sequence layer ထဲကိုထပ်ဝင်မယ်ပေါ့နော်keyframe assistant ထဲကိုkeyframe assistant ထဲကိုထပ်ဝင်မယ် sequence layer ထဲကိုထပ်ဝင်မှာပေါ့နော် sequence layer ထဲမှာကျွန်တော်က2 second ထားလို့ရသလို3 second လေးထားလို့ရတယ်သို့မဟုတ်ကျွန်တော်4 second ထားမယ်ပေါ့နော်4 second လောက်ထားပြီးတော့ okay ပေးလိုက်မယ် okay ပေးလိုက်ပြီးရင်ကျွန်တော်အဲ့နေရာမှာ composition setting ဆိုတာ composition setting ဆိုတဲ့နေရာမှာကျွန်တော်ကတပုံကိုဒီနေရာမှာဘယ်နှစ် second လောက်ကြာလဲဆိုတော့ဗောနော်အဲ့နေရာမှာ second တွေတွက်ပြီးတော့ကျွန်တော်တို့ကဘာလုပ်ပေးရမလဲဆိုတော့မိတို့လိုချင်တဲ့အနေအထားလေးတွေကိုပြင်လို့ရတယ်ဒီမှာ second ကိုလိုသလိုအတိုး short လေးတွေလုပ်ပေးလို့ရတာဗောနော်ကျွန်တော်ကဒီနေရာမှာ play ကြည့်မယ်ဒါတွေကြတော့သူက CC page 10 လေးတွေ
လှန်တဲ့နေရာမှာပေါ့နော်အခုဆိုရင်ကျွန်တော်ကပြန်ပြီးတော့ဒီမှာ animation keyframe system မှာတော့ပြင်လို့ရတယ်မိမိလိုချင်သလောက်ထားပေးလို့ရတယ်เนาะဒီနေရာလေးမှာเนาะဒါက4 second ဆိုရင်4 second 2 second ဆိုရင်2 second အနေထားပါเนาะမိမိတို့လိုချင်သလောက်ကိုထားမယ်ပြီးရင် composition setting မှာပြန်ပြီးတော့ဒီဟာလေးတွေကိုပြောင်းလို့ရတယ်ဥပမာ30 second ပေါ့เนาะ30 second ထားပေးလို့ရတယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့ဒါကို play ကြည့်မှာပေါ့เนาะorder ဆိုရင်တပုံပေါ့နော်ပြီးရင်နောက်ထပ်တပုံပြီးရင်နောက်ထပ်တပုံအဲ့လိုမျိုးတွေပေါ့နော်ပြီးရင်နောက်ထပ်တပုံဒါက CC page 10လှမ်းမယ်ဆိုရင်ဒါဆိုရင်ဒါကြောင့်ဘာကြောင့်ဒီမှာအနက်ရောင်လေးပေါ်နေသလဲပေါ့နော်ပေါ်နေသလဲဆိုတော့သူကဒီ PNG file ကျွန်တော်တို့ background PNG ကိုအဆုံးထိဆွဲထည့်ပေးရမှာဖြစ်ပါတယ်အဆုံးထိဆွဲထည့်ပေးပြီးရင်ကျွန်တော်တို့ကနေပြီးတော့သူ့ကိုဟိုဟာပေါ့နော်ဒီဟိုဟာတပုံပြီးရင်တပုံကျွန်တော်တို့ကနေပြီးတော့ slide show ပုံစံမျိုးနဲ့ CC page 10လှန်တဲ့ပုံစံမျိုးပေါ့နော်စာအုပ်လှန်တဲ့ပုံစံမျိုးလေးတွေကိုကျွန်တော်တို့ပြုလုပ်တာဖြစ်ပါတယ်တခြင်းတွေကတော့မိမိတို့စကြတခြင်းလေးတွေတီးလုံးလေးတွေကိုထိပြီးတော့မိမိတို့ကမလုပ်လို့ရလဲဆိုတော့ဥပမာမွေးနေ့တခြင်းဆိုရင်လည်းမွေးနေ့တခြင်းနေပြီးတော့ video editing ဖန်တီးလို့ရတယ်ပေါ့နော်ကဲဒါကကြတော့မိမိတို့အပိုင်ဖြစ်သွားရင်ဒါကကျွန်တော်ကအဓိကတော့ဒီစာအုပ်လှန်တဲ့ပုံစံမျိုးလေးတွေကိုအဓိကပြောပြပေးတော့တာဖြစ်ပါတယ် slide show တွေလုပ်တဲ့အခါမှာစာအုပ်လှန်တဲ့ slide show လေးတွေဖန်တီးရှင်နေဆိုရင်တော့ဒီလိုမျိုးဖန်တီးလို့ရတာဆိုတဲ့အကြောင်းကိုကျွန်တော်ဒီ video သင်ခန်းစာဖိုင်လေးထဲမှာရှင်းပြပေးတာပဲဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ် video သင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံး bye bye